ကဘာဖလာဘလုံးမွေးကြည့်နေပြီလားချော့တီမှာရှာပေါ်မှာဆွဲဝါလာခောက်ဆွဲပရီးမီးယားကော်ဖီမှာတနိုင်ကန်လုံးတို့ဖြန့်ချီနေပါပြီကဘာဖလာအုပ်စုဒီရဲ့တကဘာလုံးစောင့်ကြည့်နေတဲ့ပွဲစဉ်မှာအာဂျင်နီးနားကနိုင်ဂျီးရီးယားကိုနောက်ကျတွင်းကိုနဲ့အနိုင်ယူပြီးရှုံးထွက်အဆင့်ကိုတက်ရောက်ခဲ့ပါတယ်အုပ်စုတွင်းမှာနိုင်ပွဲလုံးဝမရှိသေးတဲ့အာဂျင်နီးနားဟာခုပွဲကိုတည်ကျလို့တော့မရတာကြောင့်ပွဲစကတည်းကတိုက်စစ်ဆင်မှုကြိုးစားခဲ့ပါတယ်ဘောလုံးပိုက်ဆိုင်မှုပိုင်းမှာအာဂျင်နီးနားကအတားအဆီးရခဲ့ပေမဲ့နိုင်ဂျီးရီးယားရဲ့ခံစစ်ပိတ်ဆို့မှုကိုကြော်လွှားဖို့တော့အခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရပြန်ပါတယ်14မိနစ်မှာတော့ကွင်းလယ်ကနေအီဗာဗင်ဒီကာကန်တင်ပေးတဲ့ဘောလုံးကိုမက်ဆီကလူကျွန်းထောင်ချောက်ကိုဖောက်ထွက်ရယူပြီးကန်သွင်းတာကြောင့်အာဂျင်နီးနားဥဆောင်ကိုရခဲ့ပါတယ်ဒီဂိုးကနာမည်ကြီးတိုက်စစ်မှုမက်ဆီအတွက်အခုနှစ်ကမ္ဘာဖလားရဲ့ပထမဆုံးတွင်းဂိုးလည်းဖြစ်လာပါတယ်အဲနောက်ပိုင်းမှာမက်ဆီရဲ့ပြစ်ဒဏ်ဘောတစ်လုံးကလည်းဂိုးတိုင်ထိပြီးပြန်ထွက်သွားခဲ့ပါသေးတယ်ဒုတိယပိုင်းပြန်စားပြီးမကြခင်မှာတော့အာဂျင်နီးနားကွင်းလယ်လူမာရှီယာနိုကတောက်ကံမောကန်တင်ချိန်မှာပြိုင်ဘက်ကစားသမားကိုအင်ဂျီဆွဲပြီးလှည့်ချတဲ့အတွက်ဒိုင်နူကြီးကပယ်နယ်တီတတ်မှတ်ခဲ့ပါတယ်။အဲ့ပယ်နယ်တီကိုတော့နိုင်ဂျီးရီးယားတောင်ပံတမမော့ဆက်ကတည်တည်ငြိမ်ငြိမ်ကန်သွင်းပြီးခြေပါကိုရယူခဲ့ပါတယ်။တေးပြန်ဖြစ်သွားတဲ့နောက်မှာတော့အာဂျင်နီးနားအတွက်ဖိအားပိုဝင်သွားပြီးနိုင်ဂျီးရီးယားကလက်ရှိရလဒ်ကိုထိန်းချုပ်ဖို့ပိုအားထည့်လာခဲ့ပါတယ်အာဂျင်နီးနားအတွက်နောက်တစ်ဆင့်တက်စီမဲ့ဖိုးတန်ဂိုးကိုတော့86မိနစ်မှာတွင်းယူနိုင်ခဲ့ပါတယ်။ညာချမ်းကနေမာဂါဒိုဖြတ်တင်ပေးတဲ့ဘောလုံးကိုတိုက်စစ်တီလိုက်ပါလာတဲ့နောက်ခံလူမာကိုရိုကမြေမကျကန်သွင်းပြီးအသင်းအတွက်ဒုတိယဂိုးကိုရယူပေးခဲ့တာပဲဖြစ်ပါတယ်။ဒီဘွဲရလက်ကြောင့်အာဂျင်နီးနားဟာ၄မှတ်ရသွားပြီးအုပ်စုဒုတိယနေရာနဲ့နောက်တစ်ဆင့်ကိုတန်လှမ်းနိုင်ခဲ့ပါပြီ။နိုင်ဂျီးရီးယားကတော့၃မှတ်တာရထားတဲ့အတွက်အိမ်ပြန်ခဲ့ရတာပဲဖြစ်ပါတယ်။